ော့ခုရောက်နေတာတော့မကူရရန်ကုန်ဖြစ်ပါတယ်မကူရရန်ကုန်ကရန်ကုန်မြို့ရဲ့ခြားခြားကြတဲ့ကဘာကြီးဖျားလမ်းမပေါ်မှာတည်ရှိပါတယ်ကဘာကြီးဖျားလမ်းမပေါ်တည်ရှိတဲ့အတွက်ကြောင့်လေစိတ်ကိုပဲသွားကျွန်တော်တို့မြို့ရဲကိုပဲသွားမိနစ်30လောက်နဲ့သွားလို့ရပါတယ်ပြီးတော့ဒီရန်ကုန်မှာရှိတဲ့မကူရရန်ကုန်ကစောက်ထားတဲ့တိုက်အမြင့်အား5လွှာအထက်ပေါင်း183ခန်းပါတယ်ပြီးတော့မကူရရန်ကုန်ကတစ်ကဘာလုံးမှာနိုင်ငံပေါင်း60ကျော်မှာဟိုတယ်ပေါင်း810ကျော်စောက်ထားတာရှိတယ်ဒီရန်ကုန်ကမကူရကလည်းအဲ810ကျော်ရဲ့အပါအဝင်ဖြစ်တယ်ပြီးတော့ဒီမှာရှိတဲ့မကူရရန်ကုန်ရဲ့အဲ room type တွေကတော့ deluxe ရဲ့ apartment 1 bedroom 2 bedroom 3 bedroom ဆိုပြီးတော့ room type လေးမျိုးရှိတယ်နောက်ပြီးတော့ဒီမှာရနိုင်မဲ့ဟာတွေကတော့ restaurant ရှိမယ်ရေကူးရန်ရှိမယ် gym ရှိမယ်နောက်ပြီးတော့ business room ရှိမယ် meeting room ရှိမယ်နောက် ballroom ရှိပါတယ်အဲ့တော့ကျွန်တော်တို့အထဲထဲကိုတစ်ချက်တော့သွားကြည့်လိုက်ရအောင်စားစားဝင်တာနဲ့ဒီမှာကအပူချိန်တိုင်းတဲ့ဟာတွေရှိမယ်။နောက်ပြီးတော့ဟန်ဂျယ်တွေလုပ်ပေးထားတယ်။နောက်ပြီးတော့ကိုဗစ်ကာလမှာဒီဟိုတယ်ကဒီယူနန်ဝန်ထမ်းတွေရဲ့ယူနီဖောင်းတွေအစား awareness ဖြစ်အောင်ကိုဗစ်တက် protect ဖြစ်အောင်အကုန်လုပ်ပေးထားတယ်။နောက်ပြီးတော့ဒီကိုဗစ်ကာလမှာဒီ MQR ကကျန်းမာရေးဝန်ကြီးဌာနပေး2020မှာရော2021မှာရော certificate တွေရထားပြီးသားဖြစ်တယ်။အဲ့တော့ဒီကိုဗစ်နဲ့ပတ်သက်တဲ့အဲကာကွယ်မှုအတွေ့အကြုံတွေကတော့အများကြီးရှိပြီလားဖြစ်တယ်။ဒါကတော့ lobby area ရဲ့အဲဒါ MQR ရဲ့ things လို့ပြောလို့ရမယ်။စုံအုပ်ပုံစံနဲ့လုပ်ထားတဲ့ design တွေဖြစ်ဒီမှာတပ်ပုံရိုက်လဲရတယ်။ lobby ကနေပြီးတော့ဝင်လာပြီဆိုလို့ရှိရင်ဘယ်ဘက်ကိုကြည့်လိုက်ရင် Mikasa restaurant bar ရှိမယ်။ညာဘက်မှာတော့ reception counter ရှိပါတယ်။ lobby တစ်ခုလုံးက open type လုပ်ထားတဲ့အတွက်ကြောင့်အဲလေဝင်လေထွက်လည်းကောင်းတယ်။ covid ကာလမှာလည်းကျမရေးနေတဲ့ညီညွတ်တဲ့ area ဖြစ်တယ်။နောက်ပြီးတော့တဘာဝရဲ့လေလည်းခံစားလို့ရတယ်။ဒီလိုမျိုး lobby မျိုးကအဲ hotel တော်တော်များများမှာတွေ့ထားမှရှိဘူး။နောက်ပြီးတော့ပြင်ထားတဲ့အပြင်အစင်တွေကလည်းရိုးရိုးရှင်းရှင်းလေးတွေပဲ။အဲဒီမီးအိမ်တွေဆိုလို့ရှိရင်လည်းအဲဆုံးအုပ်ပုံစံမျိုးမီးအိမ်မျိုးတွေကိုတုံးထားတယ်ပေါ့နော်။ဒီဗမာပြည်ရဲ့ culture နဲ့လည်းညီအောင်အဲ့လိုတုံးထားတယ်။ပြီးတော့ဒီခုံတွေဆိုလို့ရှိရင်လည်းအဲခရမ်းရောင်ကိုတုံးထားတယ်ခရမ်းရောင်ဆိုတာက MQR က things color လို့ပြောလို့ရတယ်ပေါ့နော်ဒီဝန်ထမ်းတွေရဲ့ uniform ကအစအဲ့လိုခရမ်းရောင် color ကိုတုံးပေးထားတယ်ကျွန်တော် reception ဘက်ကိုဆက်သွားလိုက်မယ်နော်ဒါကတော့ reception counter ပဲဖြစ်တယ်ဒီမှာ check in လုပ်လို့ရမယ် check in လုပ်ပြီးလို့ရှင်ကိုစိုက်နှက်တက်တဲ့အခန်းကိုရွေးချယ်လို့ရတယ်lobby ရဲ့ area ဒီဘက်ထိပါတယ် lobby ရဲ့ area ဒီဘက်ထိပါတော့ဒီဘက်ကလည်းဟိုဟိုဘက်နဲ့စတိုင်ချင်းတော့မတူဘူးပေါ့နော်ဒီဘက်ပုံစံလေးကတစ်မျိုးဖြစ်တယ်ပူးကလည်းဘေးနားမှာရှိနေတော့ view ကပူး view လဲရတယ်ပေါ့နော်နောက်ပြီးတော့ local inspire ဖြစ်တဲ့အတွက်ကြောင့်ဒီမှာကသစ်တို့ဝါတို့အဓိကထားပြီးသုံးထားတဲ့အတွက်ကြောင့်ဝါပင်လေးတွေနဲ့မသိရင်ကိုက forest တစ်ခုထဲမှာရောက်ပြီးတော့ထိုင်နေတဲ့ပုံစံမျိုးရဲ့ feeling မျိုးရတယ်ပေါ့နော်ဒီ lobby နဲ့တက်ဆက်သေးကိုဆက်ဝင်လာမယ်ဆိုလို့ရှိရင်เนาะဒါကတော့ MQR Hotel ရဲ့ business center ပဲဖြစ်ပါတယ်ဒီ business center က ready to work ဆိုတဲ့အတိုင်းဒီမှာလာလို့ရှိရင်အလုပ်ကိုအစင်းသိမ့်တစ်ခါတည်းလုပ်လို့ရအောင်စီစဉ်ပေးထားပါတယ်ဝင်လာပါဒီ business center မှာရုံးခန်းတွေကလည်း ready ရှိတယ်နောက်ပြီး meeting room တွေလည်းရှိပါတယ်ဒီရုံးခန်းတွေကတော့9ရောက်လောက်အလုပ်လုပ်လို့ရတဲ့အထိကိုစီစဉ်ပေးထားတယ်အဲအင်တာနက်ကလည်းအရန်ကောင်းတယ်ကို့အိမ်ကလက်တော့ယူလာပြီးတော့ဒီမှာရုံးတစ်ခါတည်းလာပြီးဖွင့်ပြီးထိုင်ပြီးလုပ်လို့ရအောင်စီစဉ်ပေးထားတယ်ဆိုတော့ဒီမှာကအဲမီတင်ရုံးလည်းရှိတယ်ရုံးခန်းလည်းရှိတယ်ဆိုတော့အဲတခြားတော့တိတ်ဘာမှမလိုတော့ဘူးအဲ့တော့လုံးတစ်ခါတည်းထိုင်ပြီးလုပ်လို့ရအောင်စီစဉ်ပေးထားတယ်ဒီမှာမီတင်ရုံးကတော့ဒီဘက်မှာပါဒါကတော့မီတင်ရုံးပါဒီမီတင်ရုံးကတော့လူ6ယောက်လောက်မီတင်ကောင်းကောင်းလုပ်လို့ရတယ်ဗီဒီယိုရုံးဖြစ်ပါတယ်အခုရောက်နေတာကတော့ကျွန်တော်တို့ဟိုတယ်ရဲ့ဂျင်ဖြစ်ပါတယ်ဒီဂျင်ကဒီမှာကတော့ဂျင်ရဲ့နာမည်ကိုကျတော့ Fitness Sweat Club ဆိုပြီးတော့နာမည်ပေးထားပါတယ်ဒီဂျင်ကထူးခြားချက်ကတော့ဗာလဲဆိုတော့ American ရဲ့နာမည်ကြီး brand ဖြစ်တဲ့ Life Fitness တွေကိုတုံးထားတယ်ပြီးတော့ဒီဂျင်မှာကကြဲကြဲဝန်းဝန်းလည်းရှိတယ်သူ့ရဲ့အနေအခန်းအနေထားရတော့ကောင်းကောင်းလွတ်လပ်လပ်နဲ့ကောင်းကောင်းကစားလို့ရတဲ့အနေထားဖြစ်ပါတယ်ဂျင်းကစားတဲ့အခန်းနဲ့ဘေးကျင်းကအခန်းမှာရှိတဲ့အခန်းကတော့ဇွန်မားကစားတဲ့အခန်းဖြစ်ပါတယ်ဒီဇွန်မားကစားတဲ့အခန်းကဂျင်းနဲ့တွဲရထားပါပဲ
ကြားထဲမှာအခန်းကန့်ပေးထားတဲ့အတွက်ကြောင့်ဂျင်းကစားတဲ့လူတွေနောက်ဆက်မဖြစ်ဘူးဇွန်မာကစားတဲ့လူတွေကလည်းစိတ်လွတ်လပ်လို့နဲ့ AC ကစားလို့ရပါတယ်ဒီအခန်းရဲ့အကျယ်က9ယောက်လောက် AC ကစားလို့ရတဲ့အတွက်ကြောင့်ခုဘော်ဒါတွေနဲ့စုပြီးလာကစားလို့ရတယ် decoration တွေပါတွေကလည်းအရမ်းမိုက်တဲ့ decoration တွေလုံးဝ classic ဆန်တဲ့တစ်သားတွေနဲ့ပဲလုပ်ထားတဲ့အတွက်ကြောင့်ဘာလို့ပြောကစားတဲ့လူတွေလုံးဝ fresh ဖြစ်တယ်လွတ်လပ်လပ်နဲ့လည်းကစားလို့ရတဲ့အခန်းကျွားရဲ့ဆွေမင်းပူကတော့အကျယ်က20နဲ့1မီတာရှိတယ်အနက်က4ဗီရှိတယ်အဲ့ဒီတော့ကြောင့်အခုမှရေစပြီးကူးမဲ့လူတွေအတွက်လည်းစိတ်ပူစရာမရှိဘူးဆိုရင်ကြပြီ AAC နဲ့ကူးလို့ရမယ်မိသားစုနဲ့ကူးလို့ရအောင်ဒီဘက်မှာလည်းခလေးကန်ရှိတယ် AAC စင်မိသားစုနဲ့လာပြီးတော့ပန်းဖြေလို့ရတယ်မနက်6နာရီဖွင့်တယ်ညဆိုလို့ရှိရင်10နာရီထိကူးလို့ရအဲ့တော့ဒီဟိုတယ်မှာတဲတဲ့လူတွေအတွက်ကတော့ AAC စင် relax လုပ်လို့ရမယ်ဆွေမင်းပူဖြစ်ပါတယ်အကျွာဟိုတယ်ရဲ့တခုတည်းသော restaurant ဖြစ်တဲ့ Mikasa restaurant နဲ့ဘာကိုတွက်ကြည့်လိုက်အောင်ဒီ restaurant ကပုံမှန်အတိုင်းဆိုလို့ရှိရင်လူ200လောက်ကိုစားလို့တပြိုင်တည်းစားလို့ရတယ်အခုလက်ရှိ covid ကာလမှာဖြစ်နေတဲ့အတွက်ကြောင့်လူက100လောက်ပဲကျွန်တော်တို့စားလို့ရပါတယ်ဒီဘက်မှာကတော့အစားအသောက်တွေကတော့ Asian နဲ့ European food တွေကိုကျွန်တော်တို့ကလုပ်ပေးထားတယ်နောက်ပြီးတော့ဒီအခန်းရဲ့အပြင်အစင်နဲ့ဒီအခန်းရဲ့ကာလာကလည်းအရန်မိုက်တယ်နောက်ပြီးတော့ဒီမှာတုံးထားတဲ့ဒီယွန်းတယ်တွေဆိုလို့ရှိရင်မြမမှုရဲ့ပုံစံကိုပို့ပြီးပေါ်လွင်အောင်သူတို့တုံးထားတယ်ဒီထဲမှာတုံးထားတဲ့ interior design တွေအကုန်လုံးကမြမမှုကိုအခြေခံပြီးတော့တုံးထားတယ်အဲ့ဒါအဓိကဘာလဲဆိုတော့ကျွန်တော်တို့ဒီ Macua က local inspire ကိုဦးစားပေးတယ် local inspire ဆိုတဲ့ဟာကတော့သူသွားဖွင့်တဲ့နိုင်ငံမှာသူ့နိုင်ငံရဲ့ယဉ်ကျေးမှုနဲ့သူ့နိုင်ငံရဲ့ tradition တွေကိုပို့ပြီးအသားပေးပြီး decoration တွေသူတို့အလုပ်ထားတာဖြစ်ပါတယ်ကျွန်တော်တို့အဲ့ဆိုဟိုဘက်ကိုတစ်ချက်သွားကြည့်လိုက်အောင်နော်ကျွန်တော်တို့ဒီမှာက breakfast ကိုမနက်ပိုင်းကို breakfast ကိုအမျိုး30နဲ့အထက်ကိုကျွန်တော်တို့နေ့တိုင်းတည်ခင်းတယ်အဓိကတော့မြန်မာရဲ့ရိုးရာဖြစ်တဲ့မွေးငါးကိုဒီမှာကငခုများများနဲ့ချက်တယ်ဆိုပြီးတော့ရန်နာမည်ကြီးတယ်မွေးငါးရှိမယ်နောက်ပြီးတော့ဒီမှာ coffee ရှိမယ်ပြီးလို့ရှိရင်ဒီကတော့ European food တွေရှိမယ် Asian food တွေရှိမယ်အဓိကကတော့ဒီမှာကျွန်တော်ဒီ hotel ရဲ့ chef နဲ့လည်းကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒါကတော့ဒီ hotel ရဲ့ chef ပါအခုနာမည်လေးတစ်ချက်လောက်အကူညီနော်ဟုတ်ကွအကူညီကဒီ chef experience ကဘယ်လောက်ရှိပါလဲကျွန်တော်အခု experience က session နဲ့ရှိတော့ပါဒီ hotel industry မှာပေါ့နော်ဟုတ် session နဲ့အဲ့တော့ session နဲ့ဆိုတာကဒီ local မှာပဲလား international မှာဟုတ်လား international မှာကတော့ကျွန်တော် UAE ပေါ့နော်ဒီ level မှာကျွန်တော် 10 နှစ်လောက်တော့ကြာပါဘူးဩ UAE မှာ 10 နှစ်လောက်လုပ်ခဲ့တယ်နော်ဩဟုတ်အဲ့ UAE မှာ 10 နှစ်ဆိုတော့အခုဒီမှာကတော့ 10 နှစ်လောက်ရှိပြီပေါ့နော်ဩဟုတ်ဒီမှာကတော့ကိုဒီမှာဘဲဟိုဟာပေါ့ဒီအစားတောက်တွေကပို့ပြီးတော့အနမေပူကြီးရဲ့အစားအသောက်တွေဟာရှိတယ်ပူကြီးရဲ့ဆိုတော့ကျွန်တော်တို့ဒီမှာတော့ဒီ signature dish တွေရှိရတယ်နော်ဟုတ်ကဲ့ chicken rice တို့ဟုတ်တယ်မီကလီပေါ် rice တို့နာဇီကိုင်းတို့ပေါ့နော်ဟုတ်ကဲ့ဒီ formula ဖြစ်တာကတော့ဒီ breakfast မှာဆိုရတာဒီ morning ကပေါ့ morning ကဟုတ်ဟုတ်တယ်ကျွန်တော်တို့ဒီ asian ပေါ့တော်တော်များများ asian food တွေကိုကျွန်တော်တို့ကဒီ asian food တော်တော်များများကတော့ဟုတ်ကဲ့တင်ပြကြတယ်ဩအိုမခင်းထားတဲ့ morning ကလေးရင်တူနော်ဟုတ်ကဲ့ဟုတ်ဟုတ်อ๋อโอเคอ้าวဒီနေ့ကောဟိုဘာတွေချက်ဖို့ရောအစီအစဉ်ရှိတယ်ဒီနေ့ချက်ဖို့ကတော့ဒီဟိုပါဘောဒီမှာ light cookie ရှိတဲ့ဥစ္စာလေးတွေပေါ့ vegetable တွေနဲ့ noodle လေးတွေอ๋อဟုတ်ကဲ့ပြီးရင်ဒီမှာဟိုဒီအမဲသားလေးချက်ဖို့အမဲသားလေးချက်ဖို့ရှိတယ်เนาะအဲဆိုလို့ရှိရင်ဒီဟာတွေကကြတော့ကျွန်တော်တို့ကဟိုဟာကိုစားခြင်းတဲ့ဟာကိုအဲဟိုကိုတို့ request လုပ်ပြီးတော့သူတို့စားခြင်းတဲ့ပုံ guest ကစားခြင်းတဲ့ပုံစံတိုင်းကိုတို့လောက်ခိုင်းလို့ရအောင်เนาะစားခြင်းတော့သူတို့အကျော်ပဲဖြစ်ဖြစ်ဥပမာအပြုတ်ပဲဖြစ်ဖြစ်อ๋อဟုတ်ဒီမှာဒီ healthy ဖြစ်တဲ့ဟာတခုကြတော့ဒီမှာပါပဲအပြုတ်ပဲဖြစ်ပဲဆိုတော့ဒီ vegetable လေးနေတာပေါ့နော်ဒီအသားလေးနေတယ်ပေါ့ကျွန်တော်တို့ဟုတ်ဟုတ်ကဲ့ဒီစိတ်တိုင်းရလုပ်ပြီးပါတယ်ဟုတ်ဟုတ်အခုချက်တာလေးတစ်ချက်လောက်ကြည့်ရအောင်နော်ဟုတ်ဟုတ်
ဒီကောင်းရဲ့နာမည်ကိုကြတော့ဘယ်လိုခေါ်လဲမသိဒီဟာဒီဟင်းမွေးရဲ့နာမည်ကြတော့ဟာဒါဟာဟာ baby dandelion เนาะ baby dandelion เนาะဒီကောင်းအမဲသားရဲ့ throw back ရဲ့ဟောအဓိအော်ဟုတ်ကဲ့အော်ဟုတ်ကဲ့ဟုတ်အော်ဆီရီယန်ဘီကိုတုံးတယ်နော်ဒီကောင်အော်ဆီရီယန်ဘီကကြတော့ဘာအားစားချက်ရှိတယ်ဟောဟောအော်ဟုတ်ကဲ့အော်ဟုတ်ကဲ့အဲ့တော့ဒီမကူအားရဲ့ chef ကိုတိုင်ကတေချာချက်ပြုတ်ပြီးတော့ကျွန်တော်တို့ပြပေးနေတာဖြစ်ပါတယ်ဒီမှာက European food ရှိမယ်နောက်ပြီးတော့ Asian ရှိမယ်ဒီကျွန်တော် tradition လည်းရှိမယ်ဟိုဟာ Middle East လည်းဟို breakfast မှာလည်းကျွန်တော်ဒီအော်ဟုတ် international ဟုတ်ဟုတ်ဟိုဟာနေ့လေဆိုရင် elegant ရမယ် elegant ရမယ်နော်ဒီမှာကဟာလာလဲရတယ်အဲကျွန်တော်ပုံမှန်အတိုင်းစားမယ်ဆိုလဲရတယ်နော်အော်ဟာလာ certificate certificate တွေရှိပါတယ်နော်ဟုတ်အဲ့ဆိုရင်ကျွန်တော်တို့ဒီအပြင်ကဟင်းမွေးလေးတစ်ချက်လောက်ကျွန်တော်တို့လိုက်ရှင်းပြပေးပါအာကိုကြီးဒါဆန်ပြုတ်လာမယ်နော်ဒီကတော့ဆန်ပြုတ်ခါဒီကကြောက်ပြုတ်ပေါ့အဲ့ဒါအသင့်နိုင်စားလို့ရအောင်အသင့်နိုင်စားလို့ရအောင်နော်ဒါအခုကကိုကြိုက်သလို mix လုပ်ပြီးစားပြရအောင်နော်ဟုတ်ဒီကောင်တွေကကြတော့ European နဲ့ Asian နဲ့တွဲတာဟုတ်ကဲ့ဒါလေးတွေကဟိုဟာပေါ့နော် chipotle တာ chicken sauce ပေါ့အော် chicken sauce ဒါဆိုရင်တော့ vegetable bacon ဒါဆိုရင်တော့ဒီ Asian dish ပေါ့နော်ဒါ Indian dish ပေါ့ samosa တို့ပေါ့ဩ samosa တို့လည်းဒီမှာကိုယ့်ကိုတုတ်စားလို့ရတယ်နော်ကိုယ့်ကိုတုတ်စားလို့ရတယ်ဒီမှာ condiment တွေရှိပါတယ်ဩဟုတ်ပြီးတော့ကျွန်တော်တို့ဒီဟိုဟာပေါ့နော်ဒါ noodle နဲ့ပတ်သက်ပြီးတော့အပြုတ်ပေါ့အကျော်ပေါ့နော်ဩဟုတ်ဒီကောင်ကြတော့ဘာလို့ Vietnam style တို့ပါတော့အဲ့လိုမျိုးလားဟုတ်တယ်ရပါတယ် Vietnam ပုံစံမျိုးလည်းရတယ် Chinese အော် Chinese ပုံစံလည်းရတယ်။ဟိုမလေးရှားပုံစံလည်းရမယ်နော်။ဟုတ်။ဒါဒီဘက်ကကြတော့ Pastry Bakery နဲ့ဟာနော်။ဟုတ် Pastry Bakery ကျ Pastry Bakery ဒါ bread နော်။ဒါကြတော့ bread ကို toast လုပ်လို့ရတဲ့ station လေး။အော်ဒီကောင်ကပေါင်းမီးกินတဲ့ဟာဟိုဖြစ်တာ။ဒီပြီးတော့ဒီမှာကတော့ဟိုတုံးထားတာတွေကလုံးဝဒီဒီရိုးရရဲ့ပုံစံအတိုင်းနော်ပါတယ်နော် Tradition နဲ့ပုံစံမှာကျွန်တော်တို့ဒီဟိုဟာဟို brand က Tradition နဲ့တော့ကိုသွားတာဗျာသွားတာနော် Local Inspire ဒါ cake တွေအာ cake တွေရဲ့ဩဒါ jam တွေနော်ဟုတ်ကဲ့ဒီကောင်ကကြတော့ Japanese counter ဩဒါ Japan ဒါ Japanese counter Japanese counter miso soup ကိုကျွန်တော်တို့ဒီမှာအော်ဟုတ်ဟုတ် miso soup ရှိမယ် rice ရှိမယ် sushi ရှိမယ်နော်ဒါဒါတော့ဂျပန်နီးအစားအစာစားခြင်းဒီကောင်တာနော်ဒါကကော်ဖီဒါတော့ကော်ဖီကောင်တာကော်ဖီကောင်တာဆက်ကြည့်ရှင်နေပေါ့နော်မွေးငါးလေးပေါ့အော်ဟုတ်မွေးငါးပေါ့ဟုတ်ကွန်နီမန်လေးပေါ့အော်ဟုတ်မွေးငါးကကြတော့ဒါကကြတော့ကျွန်တော်ဒီမှာရှိတယ်ဗျာလက်ပုတ်တာရောဟင်းတတာရောအဲ့လိုမျိုးဆိုဒီကကြတော့ဘယ်မွေးငါးထဲမှာပါအဲ့ဒီတိုင်းပုံစံပေါ့နော်အဲ့ဒီတိုင်းပုံစံမျိုးပါလားငါးများများလေးနဲ့ငါကျွန်တော်တို့ဟိုမကြီးလို့မကူလို့နဲ့ပေါ့နော်အော်ဟုတ်ကဲ့အဲ့လိုမျိုးအော်ဒါကတော့အချိုပွဲဟုတ်ဒီဘက်ကကိုကောင်လားကိုကောင်လားချိုဝဲလေးရနော်အော်ဟုတ်ပြီဟိုဖူအသီးလေးရောဒီဘက်မှာကျတော့မှ cheese လေးအော်ဟုတ်ကျွန်တော်တို့ဒီကိုကတ်လေးရှိပါတယ်အော်ဟုတ်ပြီဒါ cheese ရှင် most wow wow cereal လေးအော်ဟုတ်ဒီဘက်မှာတခြားတော့အော်ဒီအားတော့ဟွာအာ no နဲ့ရောတောက်တဲ့ဟာ cereal လေးနော်ဟုတ်ကဲ့ coffee fruit လေးတွေ fruit လေးတွေရှိမယ်နော်ဒီမှာကျတော့ဒိန်ဂျင်ရှိမယ်ဒါကတော့ကိုယ်က salad ကြိုက်သလိုတုတ်စားလို့ရတယ်ဒါ healthy ကောင်တာပေါ့နော်အော် healthy ဒါ diet လုပ်နေတဲ့လူတွေရဲ့အတွက်ကဒါဒီနေရာအဆင်ပြေတယ်နော်ဒါတော့မီဒီအီးစားစားပေါ့နော်ဟောဟုတ်ဒီဖတ်စုတို့ဟောတာပဲတို့ဟောဟောဟုတ်ကဲ့ဒီဘက်မှာကျတော့ကျွန်တော်တို့ခေါက်ဆွဲကြော်လေးတွေဟောဒါတော့ဒီမှာအမြန်ပေါ့နော်ဧည့်တွေကအမြန်အလင်းလိုလို့ဟောအလုတ်သွားမှာပဲဖြစ်နေစားကြည့်နေဒီကလေးကဟိုမဆောက်နိုင်တဲ့ခါကျတော့ဒီမှာထည့်စားတော့လို့ရအောင်ဟောဟုတ်ကဲ့ဒါလေးကမဒီကောင်ကကျတော့ပိတ်တူတို့ဘိတ်ပင်းတို့ဘိတ်ပင်းနော်ဟုတ်ဒီကောင်ကျတော့ဘယ်ဘက်ပါအေရှန်ဘက်လားဒီကောင်ကျတော့ဒီဘိတ်ပင်းတို့ပါကြဝက်စတန်ဘက်ပါဟောဝက်စတန်ဘက်ပါပါမယ်နော်ဒီဘက်ကဝက်စတန်ပါอ๋อโอเคอ๋อๆ
ာတွေကကြတော့ဒီကောင်ကဘာကောင်တာလဲကောင်ကြတော့ကျွန်တော်တို့ heavy dead dog juice တွေနဲ့ကျွန်တော်တို့ကျူးကျင်းဝါတာ official အော်ကျူးစီရောဒီ dead dog ဟို dead dog ကျူးစီရောကျွန်တော်တို့ဒီဥမာဆိုဒီမှာဆိုဝါနာမယ်လို့ပြောတော့နော်အော်ဒီကောင်ဖျဲသည်အော်ဒီကောင်ဖျဲသည်ဟာနော်ဒီလိုတစ်မျိုးလေးကြောမယ်လန် water melon ပြီးတော့ pineapple အဲ့လိုမျိုးလေး fresh juice လေးကိုကြောင်းကြောင်းပေးတယ်ကြောင်းကြောင်းပေးဟာဒီကောင်ကကြတော့ပါလဲ။ဟော apple ပါ။ဟော apple နော်။ဒါကတော့ orange ပါ။ orange ဒါကတော့ fusion ပါ။ fusion ကြတော့ဒီကောင်ဟိုပါဟိုပါပုံစံမျိုးလား။ဟိုပါကျွန်တော်ဒီ apple ကိုပါလိမ့်မယ်။ဟောဟော။ဒီ dot ဒီ dot ပုံစံမျိုးလို့ဒီ dot ပုံစံမျိုးလို့ထားတာနော်။ sorry ။ဒါကတော့ grape ။ဟောဟော။ coffee တောက်ချင်လဲ coffee ရမယ်နော်။ coffee ရမယ်။ဟောဟောဒီက coffee ။ဟိုဒီမှာဒီဘူးလေးတွေရတာဒီကိတ်ထဲတဲ့ဘူးတွေလား။ဟောဒီကိတ်ကြီးတွေကျွန်တော်ဟောဟော။ဟိုပါ fusion အဲ့ဒီအရကပါစေတော့ထုတ်ကျင်တဲ့အသေးလေးရောအော်ဟုတ်အော်ဒါအကြီးကြီးအော်ဒါပါတော့ကြားလေးအော်မွေးနေ့ကိတ်တို့ပါတော့မှားရင်လည်းမှားလို့ရတယ်နော်အော်ဟုတ်ဟုတ်အော်ဟုတ်အဲ့ဒါကိတ်ကတော့ဒီတော့တော့ဒီ3မျိုးပဲရှိကြတာနော်အော်ဟုတ်ဟုတ်ကဲ့ပါပါပါတော့ပါနေပါဟုတ်ဒီကောင်ကဒီမှာကြတော့ဝီစကီတို့ဂျင်တို့ဗော်ကာရမ်ပုံရမယ်နော်ပြီးတော့ကောက်တေးရဒီမှာကိုတောက်ချင်တဲ့ပုံစံကောက်တေးရှိရနော်ပြီးတော့ဒီမှာကနည်းနည်းဟိုနာမည်ကြီးတဲ့အဲ့လိုမျိုးကောက်တေးတွေရပါရှိမယ်ကောက်တေးတွေကနည်းနည်းကျွန်တော်တို့ဝိုင်ကန်ဒရယ်လေးကိုကျွန်တော်တို့ဒီ signature ပေါ့နော်မိုက်ကောကသူ့ရဲ့ဒီကာလာလေးနဲ့ကျွန်တော် butterfly ပြီးဟောဝိုင်ကန်ဒရယ်ပေါ့နော်ဝိုင်ကန်ဒရယ်လေးဟောဟုတ်ဟုတ်အာဒီမှာဒီအားဒီအပေါ်မှာမျိုးနော်အော်ဟုတ်ဒီကောင်ကကြတော့ကိုညီတို့ရဲ့ဒီကဒီဝန်ထမ်းတွေရဲ့ uniform color နဲ့လဲဟုတ်ကဲ့ပါခင်ဗျသူရဲ့ things လို့ဖြစ်နေတာပေါ့နော်အော်ဟုတ်ဟုတ်ဒါလေးကလေးတောင်းနိုင်ပြီ welcome ဆိုတော့နည်းနည်းလေးအော်ဟုတ်ဟိုကဖြစ်တာပေါ့လမ်းတော့တာပေါ့ရမ်းမိုက်ပါတယ်ရောက်ရှိနေတာတော့ပထမတက်ဖြစ်ပါတယ်ပထမတက်မှာရှိတဲ့ hotel room တွေကတခုဖြစ်တဲ့ deluxe room ကိုသွားကြည့်တတ်ရအောင်ဒီ deluxe room က32 square meter ရှိတဲ့အတွက်ကြောင့်ဟို2ယောက်ထဲလာပြီးနေမဲ့လူတွေအတွက်ကတက်တောင်းတက်တာနဲ့ ACC ပဲအဲတိတ်မကျင်းတဲ့အခန်းထဲမှာတော့ပါတာပေါ့နော်ပြီးတော့ဒီမှာဒီကအခန်းကနေကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပူပူရှိမယ်နောက်ပြီးတော့အခန်းထဲမှာလည်း facility ကတော့ဒီမှာ mini bar လေးထည့်ထားတယ် mini bar ပါမယ်အဲပြီးရင်ဒီမှာ complimentary တွေလည်းပါတယ်ပြီးတော့ဗီဒီယိုထဲမှာဘာပါလဲဆိုတော့ချက်ကြည့်အောင်ဩဗီဒီယိုထဲမှာမီးဖူလည်းပါတယ် dryer လည်းပါတယ် space pack လည်းပါတယ်ဆိုတော့အဲဒီ deluxe room ကဘာပြောပြည့်စုံတယ်လို့ပြောမီးဖူတိုက်တဲ့ဆင်အောင်ပါသေးတယ်ဒီဘက်ဗီဒီယိုထဲမှာကဒီဘက်ဗီဒီယိုထဲမှာကအင်ကြီးချိတ်တဲ့ဂျိတ်ပါမယ်။မညာဝိအင်ကြီးလဲခြင်းညာဝိအင်ကြီးပါမယ်။ဘာပြောဒီခန်းဒီလက်စရွန်ကဒီလောက်ဆိုလို့ရှိရင်အားလုံးပြည့်စုံနေပြီနော်။ကျွန်တော်ရေချိုးကန်လေးတစ်ချက်သွားကြည့်လိုက်ရအောင်။ဒီချိုးကန်ကလည်းသူအဲလိုအပ်တဲ့ accessory အကုန်ထည့်ပေးထားတယ်။နောက်ပြီးတော့ရေချိုးကန်နဲ့အင်တာနဲ့ကိုလည်းဒီမှန်နဲ့ separate လုပ်ပေးထားတယ်ဆိုတော့ဘာပြောတီးတန့်လေးတတိတန့်လေးလည်းဖြစ်သွားရေချိုးကန်လည်းမစိုးပါဘူးရေချိုးကန်အနေထားလည်းကျယ်တယ်လို့ပြောလို့ရတယ်ကျွန်တော်တို့အခုရောက်နေတာကတော့ငါးလွာဖြစ်တဲ့အဲအပါတ်မန့် room တစ်ခုတည်းက one bed apartment room ကိုဆက်ကြည့်မှာဖြစ်ပါတယ one bed apartment room ကကြတော့ကျွန်တော်တို့အောက်ထပ်က deluxe room နေနဲ့မတူတဲ့တစ်ချက်ကပါလဲဆိုတော့အာ kitchen နေပါလာတယ်ဒီ kitchen ပါလာတယ်အတွက်ကြောင့်မီတာစုလိုက်ကို trip ထွက်လာပြီးတော့ဒီမှာ AC ချက်စားလို့ရအောင်အဲ equipment အစုံစုံခရင်းတွေအကုန်ပါတယ်အဲနောက်မီးဖို့ကြောင်ပါမယ်နောက်ပြီးတော့ချက်အဲဒီဘက်မှာဆိုရင်ဒါအမိုက်ပုံး
ဒီဘက်မှာဆိုလဲ equipment အစုံပါမယ်အဲနောက်ပြီးလေဆုပ်ဖန်ရှိတယ်ကိုဒီမှာချက်စားအညော်နဲ့နေတဲ့အခန်းထဲမှာလှိုင်းနေတာတွေပါတယ်မရှိဘူးနောက်ပြီးတော့ဗဂန်ခွက်ရောက်အကုန်ပါတယ်အဲအာဗန်လည်းပါတယ်ရေခဲတက်တာပါတယ်ဆိုတော့အိမ်တစ်လုံးပုံစံမျိုးဖြစ်နေဆိုတော့ဒီမှာမိသားစုလိုက်လာမယ်ဆိုလို့ရှိရင်တော့အဲအဆင်ပြေတယ်အဲတတောင်တတာနေလို့ရတယ်အဲနောက်ပြီးတော့ဒီအခန်းရဲ့အကျယ်ဝန်းရလဲမသိရင်ဟိုအိမ်တစ်လုံးထဲမှာရောက်နေတယ်လို့ခံစားရတယ်အဲဖာနီချာတွေကအစပေါ့နော်အဲဒီမှာဆိုလို့ရှိရင်စာကြည့်တဲ့မီးပါမယ်ဂရင်းပုံစံတွေရောအဲအခန်းရဲ့ decoration တွေရောအလုံးဝဟို classic ဆန်ဆန်မျိုးကိုလုပ်ထားတာပေါ့နော်နောက်ပြီးတော့ဒီဟာဘောပင်ဘောပင်အစစက်ခုဘောပင်နဲ့လောက်တာအကောကဘာလဲဆိုတော့အဲတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်တဲ့အနေနဲ့အဲကျွန်တော်တို့ဒီ restaurant ထဲမှာရောဒီမှာသုံးတဲ့ဟာတွေရော plastic ကိုမသုံးဘူးသူတို့က non plastic ဖန်ပလင်းတွေသုံးတယ်အဲပုဂံတွေသုံးတယ်အဲ့တော့ဒီမှာလည်းဒါဆိုလို့ရှိရင်လည်းစက်ခုနဲ့လောက်ထားတဲ့ဘောပင်တွေထားပြီးထားတယ်ဒါကတော့အေဂန်ဆန်ဆွဲတွေလည်းပါမယ်နောက်ပြီးတော့เออဒီမှာစာကြည့်လို့လည်းရမယ်ဒီမှာအယုံလို့ကိုလုံးဆရာရှိရတယ်လုံးလို့ရမယ်ဒီဘက်ခန်းမှာဆိုရင်ဒီမှာဆိုအဝိရှော်ဇက်ပါတယ်အဝိရှော်ဇက်ပါမယ်အဲပြီးရင်ဆေးစပေါက်ပါတယ်ဒီဟာကအော်ဒါဆိုလို့ရှိရင်အင်းချိတ်မဲ့ဗီဒီယိုလည်းပါတယ်ဒီမှာဆိုရင်ညဝိအင်းကြီးတို့မီးဘူးတို့ဒရိုင်ယာတို့မီးဘူးတိုက်တဲ့ဆင်တွေအကုန်လုံးပါတယ်เนาะရေချိုးကန်းအိမ်သားကပထမဟိုဘက်ကရေချိုးကန်းအိမ်သားနဲ့မတူတဲ့ဟာကဒီမှာတီးတက်အခန်းပုံစံမျိုးတခန်းပြန်ခွဲပေးထားတယ်အာပြီးတော့ဒါကတော့ရေချိုးကန်းသုံးထဲမှာပစ္စည်းတွေပါမယ်ဒီမှာ toilet ရှိမယ်ဆိုတော့အဲသူ့ဟာလေးနဲ့သူတော့အကုန်လုံးလိုလင်းသိမ်းမရှိအောင်တော့လုပ်ပေးထားတယ်သူ့အခန်းနေထားလေးနဲ့မဆိုးတက်တက်ရဲ့လေးပဲเออตะตองตะตาနေလို့လဲကောင်းတယ်ပေါ့เนาะနောက်ပြီးတော့ဒီဟိုတယ်မှာရှိတဲ့ပကြီကားတွေအကုန်လုံးอ่ะဒီဗမာပြည်မှာရှိတဲ့ဟို traditional တွေကိုဒီမှာနေတဲ့လူနေထိုင်မှုဘွားတွေပုံစံတွေကိုဆွဲထားတဲ့ပကြီကားတွေများတယ်ပေါ့เนาะဝရဏာကနေထွက်လိုက်ရင်ငါးလောက်ဖြစ်တဲ့အတွက်ကြောင့် view ကလည်းအရန်ကောင်းတယ်လေကောင်းလေတန်းလည်းရတယ်အဲဒီအနေကြည့်ရင်ကားလမ်းမကိုလည်းလမ်းမြင်ရတယ်အောက်မှာရေကူးကန်ကိုလည်းကြည့်လို့ရတယ်ဆိုတော့လေးဝင်လေးထွက်လည်းကောင်းတယ်ဒီနေရာတော့ဟိုငါးလောက်တော့ပို့ပြီးတော့ဟိုကောင်းတာပေါ့နော် view ကစပိုပြီးမိုက်တယ်ကတော့အပါတ်မန့် room တွေထဲမှာဖြစ်တဲ့ two bedroom suite ဖြစ်ပါတယ်ဒါကအခန်းထဲဝင်ဝင်ချင်းမှာကျွန်တော် kitchen လေးရှိမယ် wash rod set ရှိမယ်နောက်ပြီးတော့ဒီမှာကအငွေးစုပ်တဲ့ set တွေတခြားအခန်းတွေတဲ့အတိုင်းပဲ facility တွေကအကုန်လုံးအတူတူပါပဲတူဘက် room ဖြစ်တဲ့အတွက်ကြောင့်လူ၄ယောက်နေလို့ရအောင်စီစဉ်ပေးထားတဲ့အတွက်ကြောင့်ထမင်းစားစပွဲကိုလည်း၄ရောက်ထိုင်လို့ရအောင်လုပ်ပေးထားပါတယ်။ဧကန်လေးလည်းကြည်ကြဲဝုံလေးရှိပါတယ်။ two bedroom ထဲကအခန်းဖြစ်တဲ့ဒီတခန်းကတော့ဂရင်ကတွင်ဖြစ်တယ်။ဂရင်နှလုံးခွဲထားတဲ့အခန်းဖြစ်တယ်။ဒီအခန်းကလည်းရေချိုးကန်းနဲ့ကက်ရက်ပဲပေါ့နော်။ရေချိုးကန်းအိမ်သားနဲ့တွဲလိုက်ပါတဲ့အခန်းဖြစ်တယ်။ဒါပေမဲ့ဒီရေချိုးကန်းအိမ်သားကကြတော့အရင်ခန်းနေတဲ့ရေချိုးကန်းအိမ်သားမျိုးနဲ့ပုံစံကတော့မတူတော့ဘူးပေါ့နော်။အဲဘိုးတိုင်ကဒီဘက်မှာတက်တက်လုပ်ပေးထားတယ်။ဒီဘက်မှာရေချိုးကန်းကိုအမှန်နဲ့တည်တံ့ခွဲပြီးလုပ်ပေးထားပါတယ်ဒူဘက်ရုံးနဲ့ကဒီအခန်းတစ်ခန်းကတော့ဟိုဘက်ကတွင်ကရင်ရှိတဲ့အခန်းထက်ကိုပိုကျယ်တယ်ပြီးတော့ဒီဟိုတယ်တစ်ခုလုံးရဲ့မာကူဝါရဲ့အဲသူ့ရဲ့အားတာချက်တစ်ခုကိုပြောရမယ်ဆိုရင်ဒီဂရင်နေရာဒီဂရင်မှာတုံးထားတဲ့ဒီမှုရတွေကတေလာမိတ်ဖြစ်တယ်တော့တကဘာလုံးမှာရှိတယ်မာကူဝါဘဲဟိုတယ်ပဲဖြစ်သွားသွားဒီဂရင်ဒီမှုရအမျိုးအစားကိုတုံးထားတာဖြစ်တယ်ပြီးတော့
ဒီ hotel တစ်ခုလုံးမှာအဒီအအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်ဒီ wallpaper ဒီ wallpaper တွေကဒါ wallpaper ကတ်ထားတာမဟုတ်ဘူးတက်ချာနဲ့ဆွဲထားတဲ့ဟာမျိုးဖြစ်ကြည့်လိုက်ရင် wallpaper နဲ့ပုံစံချင်းတူတယ်ဒါပေမဲ့ wallpaper မဟုတ်ဘူးတက်ချာနဲ့ဆွဲထားတာဖြစ်တယ်ဒါအရင်ထူးခြားအခန်းရဲ့ထူးခြားမှုတစ်ခုပေါ့နော်ဒါကရေချိုးကန်အိမ်သာဒီမှာကြတော့ဒီရေချိုးကန်အိမ်သာမှာကြတော့ဒီမှာကြတော့ဘတ်တက်ပါသွားမယ်အဲဘိုတိုင်းကဒီဘက်မှာတက်တက်ရှိတယ်ဆိုတော့ဒီရေချိုးကန်အိမ်သာဟိုဘက်ရေချိုးကန်အိမ်သာထက်ပိုကြီးနည်းနည်းလေးပိုကျယ်တယ်ပြမယ့်အခန်းလေးကတော့အပတ်မန့် room တွေကတခုဖြစ်တဲ့ 3 bed room ကိုပြမှာဖြစ်ပါတယ်ကျွန်တော် 3 bed room ရဲ့ room ရဲ့ထူးခြားချက်ကတော့ window set တွေပါမယ်နောက်ပြီးတော့ kitchen equipment တွေအရင်ချားခန်းတွေမှာပုံစံမျိုးပဲပါလာမယ်နောက်ပြီးတော့ wine glass တို့တောက်ရေကွက်တို့ပါလို့အကုန်ထည့်ပေးထားမယ်နောက်ပြီးတော့ဒီမှာမီးဖိုပါမယ်နောက်ပြီးတော့အညော်ဆုပ်ဆက်တွေလည်းထည့်ပေးထားဒီမှာဟင်းကောင်းကောင်းချက်စားလို့ရတယ်မိသားစု6ယောက်လောက်စားလို့ရအောင်ပကံဆက်တွေ၊ coffee set တွေအကုန်လုံးထည့်ပေးထားပါတယ်။ရေခဲတစ်တာရှိမယ်။နောက်ပြီးတော့ microwave ရှိမယ်။ပြီးတော့မိသားစု6ယောက် 3 bedroom ဖြစ်တဲ့အတွက်အနည်းဆုံးတော့မိသားစုက6ယောက်လောက်ပါလာမှာဖြစ်တဲ့အတွက်ကြောင့်ဒီခန်းမှာ6ယောက်လောက်ထမင်းစားလို့ရအောင်လဲဇပွဲကုန်ပါတယ်။ air gun ပါမယ်။ air gun ရဲ့တစ်ဆက်ထဲမှာပဲဒီမှာကအလုံးလုံးလို့လည်းရတယ်၊စာကြည့်လို့လည်းရတယ်၊ဇပွဲတီးတန့်တစ်လုံးပါတယ်။အခန်းရဲ့အကျယ်ဝန်းကတော့မိသားစု6ယောက်အေးအေးဆေးဆေးနေလို့ရတယ်အခန်းရဲ့ပုံစံနဲ့အခန်းရဲ့ဖွဲ့စည်းပုံကတော့အပါတ်မန့်ထက်စာရင်ကိုယ့်ရဲ့မိသားစုကိုယ်ပိုင်အိမ်လေးပုံစံမျိုးဖြစ်နေပါတယ်ဒီ3 bedroom မှာတော့ကျွန်တော်အခုဆုံးပြမှာက master bedroom ဒီ master bedroom ကအခန်းရဲ့အနေထားကလည်းကျယ်တယ်အဲနောက်ပြီးတော့သူ့ရဲ့ facility တွေကလည်းအဆုံပါတယ်ဒီမှာဆိုလို့ရှိရင် safe box တို့ safe box ပါမယ်ညဝိတ်အင်ဂျီတွေပါမယ်မီးဘူးပါမီးဘူးတိုက်တဲ့စင်ဒါတခြားခန်းတွေရပါတဲ့ facility တွေအတိုင်းအကုန်ပါပါတယ်ပြီးရင်ဒီမှာထူးခြားတာတစ်ခုကဒီမှာရှိတဲ့အခန်းထဲမှာရေချိုးခန်းထဲမှာဘတ်တက်ပါတယ်ဘတ်တက်ပါတယ်နောက်ပြီးတော့ရေချိုးခန်းကလည်းပိုကျယ်တယ်လို့ခံစားရတယ်ဒီခန်းဘတ်တက်ကတက်တက်ဒီဘက်ကဒီမျက်နှာတက်တက်ဘေးစင်ကတက်တက်ဆိုတော့ပိုကျယ်တယ်လို့လည်းခံစားရပါတယ်ပြီးတော့ဒီခန်းနေထဲမှာဒီဟိုတယ်မှာရှိတဲ့အခန်းတိုင်းမှာတုံးထားတဲ့အခန်းရဲ့တုံးထားတဲ့သူကတ်ထားတဲ့ကြွေပြားတွေကခယုကမာပုံစံဆန်ဆန်လေးတွေကတ်ထားတယ်။အဲ့ဒါလည်းနည်းနည်းမြင်ရတဲ့အမြင်ထဲမှာတော့တမျိုးပို့ပြီးတော့ထူးခြားတယ်ပေါ့နော်။ဒီ master bedroom ပါတဲ့အခန်းကြီးပြီးွားလို့ရှိရင်ဒီဘက်မှာပါတာအခန်းနှစ်ခန်းပါတယ်။ဒီအခန်းနှစ်ခန်းကတော့ twin bedroom ဒီမှာတော့ master bedroom မဟုတ်တဲ့အတွက်ကြောင့်အိမ်သာရေချိုးခန်းကတော့အပြင်မှာဖြစ်နေတယ်။အဲဒါမဲ့ဒီအခန်းကအပြင်ကိုကြည့်ရင် downtown ဘက်ကိုလည်းလှမ်းပြီးမြင်ရတယ်။ဒီ view လေးတော့တစ်ခုရှိမယ်နောက်ပြီးတော့ရေချိုးဒီမှာကမှန်တင်ကုန်တို့ဗီဒီယိုတို့ကတော့အရင်ခန်းနေရာပုံစံအတိုင်းပဲအကုန်လုံးပါလာမယ်ဒီအခန်းနဲ့ဒီအခန်းနှစ်ခန်းရဲ့ထူးခြားချက်ကဒီဘက်ကတွင်ဒီဘက်ကတော့ double bedroom ဖြစ်တယ် Aqua ရဲ့ meeting room ကအရင်တုန်းကတော့လူ30လောက်နဲ့ meeting လုပ်လို့ရတယ်အခုကတော့ social distancing ရတော့လူ15ယောက်လောက်နဲ့လုပ်လို့ရအောင်စီစဉ်ပေးထားပါတယ်ဒီ meeting room ရဲ့အနေအထားကတော့ကြည်ကြဲဝန်းနဲ့အေးအေးဆေးဆေးတက်တောင့်တက်တာနဲ့ meeting လုပ်လို့ရမယ်ပြီးတော့ဒီမှာက projector လည်းရှိရတဲ့အတွက်ကြောင့်လုပ်ငန်းနဲ့ပတ်သက်တဲ့ project တွေကိုရှင်းပြတဲ့အခါမှာလည်းပိုပြီးအဆင်ပြေပါတယ်ဟိုတယ်ထဲမှာရှိတဲ့ဒီမီနီမားကတ်ကတော့ organic ပစ္စည်းတွေကိုအဓိကထားရောင်းတဲ့မီနီမားကတ်ဖြစ်တယ်ဒီထဲမှာရှိတဲ့ organic တွေကဘာဈေးရဲ့လဲသက်သာတယ်ဟို quality လေးတွေ organic ဆိုတော့ chemical လည်းမပါဘူးပေါ့နော်ပြီးတော့ဒီမှာက Japan brand product တွေကိုသုံးရောင်းတာများတယ် decoration တွေကလည်းမိုက်ပါတယ် wine တွေလည်းရတယ်ဒီမှာဂျပန်အရက်စာကေးတွေလည်းရတယ်
ပန်းအခေါ်ဆွဲကြောက်တူလေးရပါတယ်โอเคကျွန်တော်တို့ဘောရုံးလေးတွက်ကြည့်လိုက်အောင်မကူယာဟိုတယ်ရဲ့ဘောရုံးကမကူယာဟိုတယ်ရဲ့ pink color ဖြစ်တဲ့ခင်းရံအောင်တွေကိုတုံးထားတယ်အဲပြီးတော့အခန်းရဲ့အကျယ်ဝန်းအရာကလူ200လောက်ကို AC ဆန့်တယ်200အထက်တောင်ဆန့်သေးတယ်ဒါပေမဲ့အခု covid ကာလမှာဖြစ်နေတဲ့အတွက်ကြောင့်ခုံတွေချဲထားပြီးတော့ဒီအနေထားနဲ့ပဲလုပ်ပေးထားတယ်တကယ်လို့လူတရာနဲ့ကျွေးကျင်တယ်ဆိုလို့ရှိရင်အခန်းကမယူ free လုပ်ပေးတယ်ဒါကဒီ Macua ရဲ့တကယ်အထူး promotion လုပ်ထားတဲ့ system ပဲ